ဒီနေ့ခါကျတော့ကျွန်တော်တို့တွေအရှိကိုစီးရင်လည်းအနောက်ကိုဘယ်လိုပြောင်းမလဲပြီးရင်အနောက်ကနေစီးရင်လည်းအရှိကိုဘယ်လိုပြောင်းမလဲဆိုတာကိုလေ့လာသွားကြမယ်အဲ့ဒါအတွက်ကျွန်တော်ပထမဆုံးခါကျတော့180ပြ180နဲ့အရင်ဆုံးလေ့ကျင့်မယ်ဒီကောင်ခါကျတော့အလွယ်ဆုံးလို့ဆိုတော့ဒီစကိတ်မစီးဘဲနဲ့ပြပေးမယ်စကိတ်မစီးဘဲနဲ့အရင်ဆုံးလေ့ကျင့်မှာပြရင်လေ့ကျင့်တာရပြီဆိုရင်သဘောပေါက်ပြီဆိုရင်ဒီစကိတ်စီးပြီးတော့လေ့ကျင့်ဖို့ကျွန်တော်ပြတိုင်းလည်းစကိတ်စီးပြီးတော့ပြပေးမယ်ဗျာစကိတ်စီးလို့ဘယ်လိုလုပ်လဲဟုတ်လို့ဆိုရင်ယူပြပေးမယ်ကျွန်တော်အဲ့လိုလုပ်ဖို့တော့ခါကျတော့ပထမဆုံးကျွန်တော်က scissor 180 combo တဲ့ scissor ပုံစံလုပ်ထားမှာဗျာဒီလိုမျိုးခြေထောက်ကားထားတာကို scissor လုပ်ခေါ်တယ်ဒါကားရတော့မလို့ဒီလောက်ဆိုရင်ရဗျာအဲ့ဆိုရင်အခုခါကျကျွန်တော်ရဲ့ညာဘက်ခြေထောက်ကဥဆောင်နေဗျာအရှိကိုဥဆောင်နေအရှိရောက်နေတယ်အဲ့ဒီအချိန်ဆိုရင်ကျွန်တော်ကဒါကျွန်တော်ဘယ်ဖက်လဲဗျာကျွန်တော်ဘယ်ဖက်ကိုလမ်းပြီးတော့ခုံနိုင်မှာဒီလိုမျိုးပုံစံလေးနေမယ်ဗျာဘာညာဘက်ဥဆောင်နေတယ်အရှိကိုကြည့်နေတယ်ကျွန်တော်ဒီတိုင်းကျွန်တော်ညာဘက်ဥဆောင်လာဖြစ်တဲ့အတွက်ဘယ်ဖက်ခုံလိုက်ပြီဒါပေမဲ့ကျွန်တော်အမြင်ကမပြောက်တော့ဘူးကျွန်တော်ဆက်ပြီးတော့ကြည့်နေဗျာဒီလိုမျိုးပုံစံဒီလိုမျိုးဆိုရင်ကျွန်တော်ညာဘက်ဥဆောင်နေတယ်ကျွန်တော်အရှိကိုကြည့်နေဗျာညာကျွန်တော်ညာဘက်ဥဆောင်လာဖြစ်တဲ့အတွက်ဘယ်ဖက်ကိုလဲမယ်ခုံပြီးတော့လဲလိုက်ပြီပြန်ဆက်ပြီးတော့မှမောင်းလာပြီဒီလိုမျိုးလုပ်ပြီးတော့ဗျာအဲ့ဒီတိုင်းမှာနှစ်ဖက်လုံးလေ့ကျင့်ပါအခုခေတ်တော့ဘယ်ဖက်ကဥဆောင်နေတယ်ဘယ်ဖက်ဥဆောင်နေတာဖြစ်တဲ့အတွက်ကျွန်တော်ဒါညာဖက်ကိုကျွန်တော်လဲပြီးတော့ခုံလိုက်မယ်ကျွန်တော်အရှိကိုကြည့်နေတယ်ဘယ်ဖက်ဥဆောင်နေတယ်ညာဖက်ကိုလဲပြီးတော့ခုံလိုက်ပြီဒီလိုမျိုးလေးပဲဒီပဲအနောက်ကနေပြန်ပြီးတော့အရှိကိုပြောင်းတဲ့အချိန်ခါကြတာဗျာကျွန်တော်ကဘယ်ကဥဆောင်နေတာကျွန်တော်ရဲ့ဘယ်ဖက်ဥဆောင်နေတယ်ဆိုရင်ကျွန်တော်ဒီအချိန်မှာလည်းဒါပဲနော်ကျွန်တော်ဘယ်ဖက်ကိုပဲပြန်လဲမှာဒီဥစ္စာကကြောင့်မတူတော့ဘယ်ကိုပဲပြန်လဲမယ်ဒါကျွန်တော်ရဲ့ဘယ်ကိုပဲကျွန်တော်ဒီလိုမျိုးဆိုရင်ဘယ်ကိုပဲပြန်လဲလိုက်မယ်အဲ့လိုပေါ့ညာဆိုရင်လည်းအဲ့လိုမျိုးပဲညာဘက်ကျတော့ဥဆောင်နေကျွန်တော်နောက်ပြန်စီးနေတယ်ညာဘက်ကျတော့ဥဆောင်နေတယ်ဒါကျွန်တော်ညာကျွန်တော်ဒီဖက်ကိုပဲလဲလိုက်ဒီလိုမျိုးလေးပဲအဲ့ချိန်ဒိုးဝေးပြီးတော့လေ့ကျင့်ပေါ့ပြန်နောက်တစ်ခုခါကျတော့ဒီကောင်နဲ့နည်းနည်းဒီကောင်နဲ့အတူတူပဲကြာဒါပေမဲ့ဒါခါကျတော့ခုံတာမဟုတ်ဘူးねဒီခြေထဲကိုပဲမြောက်ခြေမျက်စိကိုမြောက်ပြီးတော့ပြောင်းလာတာဒီလိုမျိုးပုံစံအတူတူပဲဆန္ဒနဲ့သဘောတရားအတူတူပဲဒါပေမဲ့ကျွန်တော်ခုံလိုက်တော့မဟုတ်ဘူးねဒီလိုမျိုးပုံစံအရှို့ကြည့်နေတယ်ညာဥဆောင်နေတယ်ဗျာအဲ့ဒါဒီဘယ်ဖက်ကိုလဲပြီးတော့ဒီလိုမျိုးမှခြေထဲမြောက်ပြီးတော့လဲပြီးတော့ပြန်ဆင်းပြီးအနောက်ပဲပြန်ကြည့်နေတယ်အဲ့ဒီပုံစံဒီလိုမျိုးဆိုရင်အရှို့ပဲကျွန်တော်ကြည့်နေတယ်ပြန်ညာဥဆောင်နေတယ်ကျွန်တော်ဘယ်ဖက်ကိုလဲမယ်ဒါဘယ်ဖက်ကျွန်တော်လဲပြီးတော့အမှခြေထဲမြောက်ပြီးတော့ချပြီးပြန်စီးသွားပြီအဲ့လိုမျိုးပုံစံပဲအနောက်ကနေအရှို့ပြန်ပြောင်းမယ်ဆိုရင်ဒီကကျွန်တော်ရဲ့ညာဘက်ခြေထောက်ကဥဆောင်နေတယ်ကျွန်တော်ညာဘက်ကိုလဲမယ်အဲ့ဒီအချိန်မှာကြာဗျာဒီကျွန်တော်ခြေထိထောက်တာမဟုတ်ဘူးねဗျာခြေထိကိုမြောက်တော့မှာအဆွမ်းခါကြတော့ဒီလိုမျိုးခြေမျက်စိကိုမြောက်ပြီးတော့ပွေသွားတာဒီလိုမျိုးဆိုရင်ခြေမျက်စိကမှခြေမျက်စိမြောက်တယ်ဗျာခြေမျက်စိမြောက်ပြီးတော့မှချမယ်အခုခါကြတော့မဟုတ်တော့အခုခါကြတော့ခြေထိကိုမြောက်မယ်နောက်ပြန်စီတာဖြစ်တဲ့အတွက်ခြေထိကိုမြောက်မယ်လဲပြီးတော့ချမယ်အဲ့လိုပုံစံဗျာဒီမှာဒါနောက်ပြန်စီးနေကျွန်တော်ရဲ့ညာဘက်ခြေထောက်ဥဆောင်နေကျွန်တော်ညာဘက်ကိုလဲမယ်အဲ့ဒီအချိန်မှာဒီခြေထဲကိုမြောက်ပြီဗျာမြောက်ပြီးတော့ချလိုက်ပြီအဲ့လိုမျိုးပုံစံအဲ့လေလွယ်တယ်နည်းနည်းတော့ခက်တယ်ဆိုတော့180ခုံလာထဲဆိုင်နည်းနည်းခက်တယ်ဗျာနောက်ထပ်တစ်ခုခက်တယ်ဗျာခြေထောက်ကိုတစ်ခုချင်းစီပြောင်းလာအဲ့ဒါကဘယ်လိုမျိုးအရင်ဆုံးလေ့ကျင့်ရမှာကကျွန်တော်တို့ခြေထောက်ဒီလိုမျိုးထားနိုင်အောင်လေ့ကျင့်ရမှာဒီလိုမျိုးဒီမှာပဲခြေထောက်အဖြောင်းလိုက်အရင်ဆုံးလေ့ကျင့်ပါဒီလိုမျိုးလေ့ကျင့်များဒီလိုမျိုးလေ့ကျင့်ပြန်လာပြန်ပြီးတော့အဖြောင်းထားပြန်လာပြန်ပြီးတော့အဖြောင်းထားဒီတိုင်းရိုးစကိတ်မပါပဲလေ့ကျင့်တော့ဗျာဒီလိုမျိုးဖြောင်းအောင်လုပ်ဒီလိုစကိတ်ပါပြီဆိုရင်တော့တားကြီးမဖြောင်းနိုင်ရတယ်ဗျာနည်းနည်းပါးပါးနည်းနည်းဒီလောက်လေးစောင်းလာတော့ဒီလောက်လေးဆိုရင်ဘာမှမဖြစ်ဘူးဒါပေမဲ့အရှိန်နည်းနည်းလေးထည့်ပြီးတော့စီ
ထမဆုံး180ခါကျတော့ဘယ်လောက်အချိန်များပါအဲ့ခါကျခုံလို့ရတယ်ဒီကျန်တဲ့တခြား3ခုခါကျတော့အချိန်မများဘဲနဲ့လို့ကျွန်တော်ရှေ့စီးနေတော့ဘယ်အောင်ဆောင်နေတယ်ညာခြေထောက်ကိုဒီလိုမျိုးလုံးလိုက်တယ်ပြန်ဘယ်ခြေထောက်ပြန်လိုက်တာဒီလိုမျိုးအဲ့ဒီမှာနောက်ပြန်စီးနေပြီခုကျွန်တော်အဲ့ဆိုရင်အရှိကိုပြန်ပြောင်းအောင်မယ်ဆိုရင်ကျွန်တော်ဘယ်အောင်ဆောင်နေတယ်ဘယ်ကိုအရင်ဆုံးဒီလိုမျိုးလုံးလိုက်မယ်ပြီးရင်နောက်မှညာဖက်လိုက်လာမယ်ဒါလိုမျိုးပေါ့နော်အဲ့နောက်ဆုံးတစ်ခုဗျာအဲ့ဟောကလုံးဝကိုစီးနေတဲ့အချိန်ကိုပို့ပြီးတော့ယော့သွားပြီမယ်ဗျာပြန်အချိန်နည်းနည်းနဲ့လေ့ကျင့်တာပိုကောင်းတယ်အချိန်ဒါနည်းနေတဲ့အချိန်မှာနည်းနည်းအလားခွဲပြတဲ့ပုံစံနဲ့ဗျာကျွန်တော်ပြောင်းလာပေါင်ကားပြီး outside edge ပြန်ကျွန်တော်လဲလိုက်ပြီးဒီအချိန်လောက်မှာဆိုရင်ဗျာကျွန်တော်ဒီချင်းမျက်စိကိုမြောင်းမရမှာချင်းမျက်စိမြောင်းမရမှာမမြောက်ဘူးဆိုရင်ကျွန်တော်တို့အမှတစ်သွားမှာဗျာမလဲပဲနဲ့အလဲလောက်မှာတစ်သွားမှာအဲ့လိုလာပြီးတော့မှချင်းမျက်စိမြောက်ပြီးတော့ဒီလိုမျိုးဆက်ပြီးတော့စီသွားမယ်နားလည်းငါတော့မသိဘူးဟုတ်ပြီမှာဆိုပေါင်ကားပြီးပြီးတိုင်း outside edge ပြီးတိုင်း scissor ဒီလိုမျိုးပုံစံနှစ်ခုမတူတာပြီးတိုင်းဘယ်ဟာရှေ့ကိုဆောင်းနေတယ်ကျွန်တော်ညာဘက်ကိုလဲရမယ်ညာဘက်ကိုလဲလိုက်ဗျာတဝက်လောက်မှခါကျတော့ကျွန်တော်ဥဆောင်နေတဲ့ဘယ်ဆိုရင်ဘယ်ခြေထောက်ကိုကျွန်တော်ဒီချင်းမျက်စိမြောက်လိုက်မယ်ချင်းမျက်စိမြောက်ပြီးတော့မှဆက်လဲတော့မှာဗျာစကိတ်နဲ့ဆိုရင်တော့လဲတယ်စီးရင်တဲ့ခါကျဘယ်လိုလုပ်မလဲဆိုရင်အတူတူပဲဒါလည်းသဘောတရားဗျာနောက်ပြန်စီးနေတယ်အဲ့လိုမျိုးပဲလုပ်လိုက်တာဒီမှာခါကျတော့ကျွန်တော်နောက်ပြန်စီးပေါင်ကားလိုက်ပြီးဒီတိုင်း outside edge ပြန်ဒီလိုမျိုး scissor ပဲဖြစ်နေဗျာကျွန်တော်ဒီဘယ်ဖက်ဥဆောင်နေတယ်ကျွန်တော်ဘယ်ဖက်ကိုပဲလဲမယ်နောက်ပြန်စီးတဲ့အချိန်ကတော့ဘယ်ဖက်ကိုပဲလဲလိုက်မယ်လဲလိုက်တဲ့အချိန်မှာကြာဗျာဒီအချိန်မှာကျတော့ကျွန်တော်အစားနဲ့မတူတော့အစားခါကျတော့ကျွန်တော်တို့ဒီချင်းမျက်စိကိုမြောက်လာဗျာအခုကကျတော့ကျွန်တော်တို့ခြေထဲကိုမြောက်မှာဘာလို့စီးရဘာဥဆောင်တဲ့ဖက်ကိုခြေထဲမြောက်မှာနော်လဲလိုက်တယ်နော်ကျွန်တော်ဒီမှာခြေထဲမြောက်လာပြီခြေထဲမြောက်ပြီးတော့မှဒီမှာဒီခြေတော့လိုက်လာမယ်ဗျာဒီခြေတော့သူလိုက်လာမယ်လဲလိုက်တဲ့အချိန်လဲတဲ့အားနဲ့ဒီခြေတော့လိုက်လာမယ်ဒီကောင်းခါကျတော့ခြေထဲမြောက်ပြရမယ်ပြန်ချလိုက်ပြန်ရှုပ်ဆက်သွားမယ်ညာဖက်နဲ့အစနောက်ပဲဟပ်ပြီးတော့ဒီမှာပေါင်ကားပြီးပြန် outside edge ပြန် scissor ဒီလိုမျိုးပုံစံခြေတော့လှုပ်ထားပြရင်ကျွန်ညာဖက်ဥဆောင်နေဆိုရင်အနောက်ပြန်စီးတဲ့အချိန်ညာဖက်ဥဆောင်နေဆိုရင်ညာဖက်ကိုပဲလဲမယ် rotate ပြန်ဥဆောင်နေခြေတော့ခါကြတော့ကျွန်တော်ဒီခြေထဲကိုမြောက်ပြီးပါဗျာဒီလိုမျိုးပုံစံလာမယ်ပြန်ဒီခြေတော့လိုက်လာမယ်နောက်ကနေဟုတ်ကျွန်တော်စကိတ်နဲ့ပြပေးမယ်ဟုတ်ပြီအခုကကြတော့စကိတ်နဲ့လုံးမယ်အခုကျွန်တော်ရဲ့ညာဘက်ခြေတော့အရှိအောင်နေတယ်ကျွန်တော်ဘယ်ဖက်ကိုခုံလိုက်ပြီဒီမှာကျွန်တော်အခုအနောက်ပြန်စီးတဲ့အချိန်ကညာဥဆောင်နေတယ်ကျွန်တော်ညာဘက်ကိုခုံလိုက်ပြီကျွန်တော်ညာနဲ့ပဲပြသွားမှာဗျာလေ့ကျင့်တဲ့အချိန်မှာတော့ဘယ်ရောညာအောင်နှစ်ဖက်လုံးလေ့ကျင့်မှာညာဘက်ဥဆောင်နေတယ်ဟောနော်အဲ့လိုမျိုးလေးဒီခြေမျက်စိကိုမြောက်လိုက်တာပါဒီတစ်ခါခါကျတော့ခြေထဲကိုမြောက်မယ်ညာဥဆောင်နေတယ်ခြေထဲကိုမြောက်လိုက်တာဒီလိုနောက်ပြန်သွားနေရှင်လေခြေထဲကိုမြောက်တယ်ဒီလိုနေကပြရမယ်ဆိုရင်အဲ့လိုနောက်ထပ်တစ်ခုခါကျခြေထောက်တစ်ခုချင်းစီပြောင်းလာဗျာကျွန်တော်ညာဘက်ခြေထောက်အရှိအောင်နေကျွန်တော်ဘယ်ဖက်ကိုလဲမယ်နော်ညာဘက်ကိုပြန်လိုက်လာမယ်အဲ့လိုမျိုးပဲနောက်ပြန်စီတဲ့အချိန်ဆိုလည်းအဲ့လိုမျိုးပဲကျွန်တော်ညာဥဆောင်နေတယ်ကျွန်တော်ညာဘက်ခြေထောက်အရင်လဲလိုက်တယ်ဒီနောက်မှဘယ်ကိုလိုက်လာလဲဗျာကျွန်တော်ဒီလိုမျိုးလေးပြမယ်ညာဥဆောင်နေတယ်ညာဘက်ကိုပဲလဲပြီးတော့လဲလိုက်ပြီးတော့ဘယ်လိုက်လာပြီနောက်ဆုံးတစ်ခုခါကျတော့ကျွန်တော်ပေါင်ကားပြီးတော့လုံးဝကောင်း
အောင်ခါကြတော့ဒီမှာကျွန်တော်ဖြည်းဖြည်းချင်းလာပြီး6လောက်ကားလိုက်ပြီး H အနောက်ထိုးထားပြီးပြီးတိုင်းဒီမှာ scissor ပုံစံလောက်လိုက်ပြီဗျာခါချင်းနဲ့ယူမအောင်နည်းနည်းပြောင်းအောင်ဒီမှာပေါင်ကားလိုက်ပြီး H အပြင်ဖောက်ရောက်နေတယ်ပြီးတိုင်း scissor ပုံစံပြီးတိုင်း rotate ပြီးတိုင်းမြောင်းချပြန်အနောက်ဖောက်ကြည့်ပြီးတော့ဆက်မှာပါဗျာလို့ပေါ့ဒီမှာပေါင်ကားပြီး scissor outside edge rotate toe up ပြန်ရင်နောက်ကိုမောင်းလိုက်အောင်ပြန်လို့ပြအောင်လားဒီမှာပေါင်ကားပြီး edge ကအပြင်ကိုရောက်နေတယ် scissor ပုံစံပြီးတိုင်း rotate လုပ်ပြီးဒီမှာဒီကောင်မြောင်းလိုက်ရနော်ချင်းမဲစီးမြောင်းလိုက်တယ်ပြီးတိုင်းနောက်ကြည့်ပြီးတော့ဆက်မှာပါဗျာအဲနောက်ပြန်စီးတဲ့အချိန်ကလည်းဘယ်လိုမျိုးပုံစံလဲဆိုရင်နောက်ပြန်စီးတဲ့အချိန်ကဒါဘယ်လိုမျိုးလဲဆိုရင်ဒီမှာအတူတူပဲဗျာဒီမှာပေါင်ကားပြီး edge အပြင်ဖက်ပြန်ရင်ကျွန်တော်ဒီကောင်ဒီခြေတော့ဥဆောင်နေဖြစ်တယ်ဗျာအဲကျွန်တော်ဒီဘက်ကိုပဲ rotate လုပ်မယ်ညာဘက်ခြေတော့ဥဆောင်နေဖြစ်တယ်နောက်ဘက်ကို rotate လုပ်မယ် rotate လုပ်တဲ့အချိန်မှာဒါဒီကောင်ခါကြတော့ကျွန်တော်ဒီထိုးကို up လုပ်ပြီးတော့မှပြန်လာမယ်ဗျာလောက်ပြီးတော့နောက်ပြန်စီးနေလောက်ပေါင်ကားပြီး edge အပြင်ဖက်ပြန် scissor ပြန် rotate ပြန်ဒီလိုမျိုးဟောအဲ့လိုမျိုးနားလိုက်မယ်လို့ထင်ပါတယ်ဗျာနောက်ပြီးတော့မှပြန်ဆောင်ကြမယ်တကယ်လို့နားမလဲလို့ဆိုရင်တော့ comment မှာရေးခဲ့ပြီးပါလို့လဲဆိုတော့ကျွန်တော်လည်းတက်သလောက်မှတ်သလားလုပ်လိုက်တယ်ဗျာဟုတ်ပြီ bye